ဒီနေ့ကတော့ Honda ကနေအသစ်ထွက်ရှိလာတဲ့ Honda X7a ဆိုတဲ့ဖုန်းလေးကိုမိတ်ဆက်ပြီးမှဖြစ်ပါတယ်။ထွက်ရှိတဲ့အကြောင်းကတော့ပြန်အောင်လေးရဲ့အခုကျွန်တော်လက်ထဲကိုရောက်ရှိနေတဲ့မဲအောင်လေးရဲ့ဆိုပြီးတော့ထွက်ရှိလာတယ်။ပုံထဲမှာကြည့်ရတဲ့လောက်ကတော့ blue လေးကတော်တော်လေးလှမယ်ထင်တယ်။ကျွန်တော်လက်ထဲကိုရောက်ရှိနေတဲ့အမဲလေးကတော့အပြောင်းသားကိုအသုံးပြုပေးထားတယ်။သူ့ရဲ့နောက်ကအရင်ပြောင်းနေတဲ့အတွက်ကြည့်လိုက်တာနဲ့ကို plastic bag ကပါအသုံးပေးထားမယ်ကိုသိတာစီတဲ့အပြင်ကမှလက်ရကလည်းတော်တော်လေးကိုထင်မှန်းစေပါတယ်။အဲ့တော့ original ကာဘာကိုတက်ပြီးသုံးပါကိုအဆင်ပြေမယ်။နောက်ဖက်မှာကင်မရာ၄လုံးကိုတက်ဆင်ပေးထားပြီးတော့ main camera 50 megapixel wide ရဲ့ 5 megapixel ultra wide နဲ့ micro 2နဲ့ depth 2ဆိုပြီးတော့ကင်မရာ၄လုံးကိုတက်ဆင်ပေးထားမှာဖြစ်တယ်။စဖီကင်မရာကတော့8 megapixel ပါဝင်လာမှာဖြစ်ပါတယ်။သူ့ရဲ့ဘေးဘက်တွေကနည်းနည်းလေးခုံပေးထားတဲ့အတွက်ခံရတဲ့လက်ထက်မှာအဆင်ပြေတယ်။တက်တောင့်တတာတော့ရှိတယ်။ Battery MB က 6000 mAh ပါဝင်လာတဲ့ဖုန်းဆိုပေမဲ့ခံရတာ၄နေတလို့မျိုးကြီးမကန်စားစေရဘူး။အနေတော့ပဲဖုန်းရဲ့အပေါ်မှာ single ထုတ်တဲ့ပြင်ပါမယ်။ single ကတော့ try ရမှာဖြစ်ပါတယ်။ single တကယ်သုံးမယ်ဆိုရင်တော့ SD card သုံးလို့ရမှာဖြစ်ပြီးတော့ single နှစ်ကက်သုံးမယ်ဆိုရင်တော့ SD card သုံးလို့ရမှာမဟုတ်ပါဘူး။ဒါပေမဲ့ OTG တော့ sporting ပြပါတယ် brand set internal memory 128GB ကိုအသုံးပြုပေးထားမှာဖြစ်ပါတယ်ဖုန်းရဲ့အောက်ဘက်မှာ 3.5mm ကျက်ပေါက်ရင်ဘေးနားမှာ USB Type-C အသွင်ပေါက်ရင်နဲ့ speaker ပါဝင်လာမှာဖြစ်တယ်သူရဲ့ speaker ကတစ်လုံးနဲ့ပဲပါဝင်လာမှာဖြစ်တယ်စံကြီးရတဲ့လောက်ကတော့အသံနည်းနည်းတိုးတယ်လို့မျိုးခံစားရတယ်fingerprint ကတော့ side fingerprint ကိုအသုံးပြုပေးထားပြီးတော့ power key နဲ့ fingerprint နဲ့ကတော့အတူတူပဲအသုံးပြုရမှာဖြစ်တယ် fingerprint ကိုစမ်းကြည့်ရတော့ကတော့ပုံမှန်ပဲဒါပေမဲ့ power key ကအထဲတဲကိုပုံဝင်နေပြီးတော့ကတ်နေတဲ့အတွက်နှိပ်တဲ့အချိန်မှာနည်းနည်းလေးအားဆိုင်ပြီးနှိပ်ရတယ်လို့နည်းနည်းလေးလည်းမာတယ်လို့မျိုးလေးခံစားရတယ်screen size 6.7 inch ရှိပြီးတော့မှာ TFT LCD display ကိုအသုံးပြုပေးထားတဲ့အပြင်မှာ 90Hz refresh rate ကိုပါရရှိအောင်မှာဖြစ်ပါတယ်။ 920x1600px resolution ပါရှိမှာဖြစ်တယ်။ရုပ်ထွက်လေးတွေကတော့ပုံမှန်ပဲ။Google Play Service ကလည်း original ပါဝင်သေးတာဆိုတော့အာရုံနောက်ဆရာမရှိဘူးပေါ့နော်အေးစစ်စစ်အသုံးပြုလို့ရမှာဖြစ်တယ် performance ပိုင်းမှာတော့ Hero G37 12nm ကိုအသုံးပြုပေးထားမှာဖြစ်တယ်အပြန်သွင်းမယ်ဆိုရင်လည်း 22.51 အသွင်းမြင်စနစ်လည်းပါဝင်သေးတယ်ဆိုတော့ကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တဲ့ဗီဒီယိုတွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ပါမယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်